Hi BB family မိသားစုအားလုံးပဲမင်္ဂလာနေ့တယ်ခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ10ရက်နေ့လေကင်းမှာကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဗါလေကိုကဒီဥစ္စာထိန်းထားမယ်ဆိုလို့ရှိရင်ထိန်းထားလိုက်တဲ့နေရာကရန်သူရဲ့target တစ်ခုဖြစ်သွားတယ်မနေ့ကမနက်ပိုင်းမှာစစ်ကောင်စီကကြက်ဖိုက်ကြောင်တွေနဲ့ပုံချေတိုက်ခိုက်ခဲ့တာကြောင့်လူပေါင်း20သေဆုံးပြီးတော့15ယောက်ထပ်မင်းထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်ဝီဆရာတော်ဟာမြန်မာတပြည်နေလုံးကမကအာရှတိုက်တစ်ခုလုံးအတွက်ပါမျိုးသားရေးစိတ်နဲ့နှိုးထလာအောင်လွတ်လပ်ရေးအသီးတွေရှင်သန်လာအောင်မျက်စိဖွင့်ပေးသူဖြစ်ပေမဲ့လည်းနောက်ဆုံးနေဝင်ခြင်းကဒီနာစရာဖြစ်ကစုံရစီရစားဝတ်သားတို့ဝတ်သားတစ်ဆယ်သားအစုံအကုန်လုံးဈေးတက်တာအကုန်တက်တာနောက်ဆုံးညာကော်ဖီမေးတောင်းလဲပဲခင်ဗျာကော်ဖီမေးတစ်ထုပ်တောင်းလဲဘူးကျွန်တော်တို့အရင်ကကော်ဖီတစ်ထုပ်ကိုတစ်ထုပ်100နဲ့တောက်ခဲ့တယ်ကော်ဖီကအခု3 in 1ဆိုတဲ့အတိုင်းကော်ဖီတစ်ထုပ်ကိုလူသုံးအောင်ခွဲတောင်းမယ်ပေါ့ရောပါစံမရှိတဲ့လူတွေပေါ့ထို့တော့မိပါလို့ဆိုငါသားစင်မှုတန်းဆင်းရေးပါသွားတယ်ငါသားကိုငွေနဲ့လဲပြီးတော့လူစားခိုးဖို့မတက်တန့်လို့ရင်ထုမနာငိုကျွေးနေတဲ့မိပါတွေလည်းရှိပါကျွန်တော်ချစ်ကိုကြီးနဲ့ချစ်ညီမတွေနဲ့မောင်နှမညီကိုမောင်နှမတွေနဲ့ဝိုင်းပြီးတော့ဝိုင်းကြုံရမယ်ဆေးရနာခြင်းစနစ်ကိုဝိုင်းဖြုတ်ကြမယ်ဆေးရနာခြင်းစနစ်နဲ့အတူကျွန်တော် first စနစ်ပေါ့ကဘာမှာအဖောက်ပြန်ဆုံးဒီအနောက်ကျဆုံးဒီ first စနစ်ကြီးကိုဒီလူမျိုးစုတစ်ခုကိုပဲအခြေပြုတဲ့မျိုးကြီးဝါရာဖက်စစ်စနစ်ကြီးကိုကျွန်တော်တို့ဝါပြီးတော့ကပောင်းမှာပြာမှုတော့မရှိအောင်ကျွန်တော်လုပ်ကြအောင်โอเคကျွန်တော်တို့ပထမဆုံးသတင်းတစ်ပုဒ်ကတော့ဒီနေ့လေမှာတက်လာတဲ့သတင်းဖြစ်ပါရဲ့เนาะအေးထိချုပ်ထားတယ်ပေါက်တော့ရှိစစ်တပ်ပိုင်းများနဲ့အကျဉ်းသားများစေကူတရေးစင်တာကိုတဲ့စစ်ကောင်စီကဘုံချက်တိုက်ခိုက်ယူ20ဦးထက်မနည်းသေဆုံး15ဦးဒဏ်ရာရဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့เนาะအဲ့တော့ဒီသတင်းကတော့တနည်းထူးခြားပါတယ်เนาะအဲ့ဒါဘာလဲဆိုတော့စစ်ကောင်စီဘုံချက်လိုက်တဲ့ဟာကစေယုံဖြစ်ပြီးတော့အဲ့စေယုံကလည်းစစ်တုံ့ပန်းတယ်ပေါ့နော်သူတို့စစ်သားတွေစစ်ခွေးစစ်သားတွေကိုစေကုသပေးတဲ့စေယုံဖြစ်ပါရဲ့နော်အဲ့တော့သူတို့အချင်းချင်းဘုံပြန်ကျင်းပြီးတဲ့အနေထားလေးပဲဖြစ်ပါတယ်အဲ့တော့ပြည်သူလူထုကမတရားလုပ်နေတဲ့ဟာတွေပေါ့နော်သူတို့အချင်းချင်းတောင်မှသူတို့မညာဘူးဆိုတာတွေ့ရတယ်ပေါ့နော်အဲ့တော့သူတို့ဘက်ကဒီလိုပြည်သူတွေကိုဘုံချစ်တာပဲဖြစ်ဖြစ်ပေါ့နော်ပြည်သူတွေတည်သွားတယ်ဆိုရင်တော့မှသူတို့ကရန်ဝမ်းတာပြီးမှပေါ့နော်မှတ်ပြီးလားဆိုရင်မှပေါ့နော်တော်တော်လေးကိုစစ်သွေးကြနေတော့တွေ့ရတယ်ပေါ့နော်ဒါပေမဲ့လည်းတခြားပြန်စစ်စားကြည့်တယ်ဆိုရင် MMDA ဖွဲ့တွေကဒီလာရှိုးသိန်းတော့ဆိုရင်လူ4000ကျော်เนาะသူတို့ပြန်လွတ်ပေးထားတာဖြစ်ပါတယ်เนาะအဲ့ဒါမျိုးတွေကြာသူတို့ဝမ်းတာရမယ်ကျေးဇူးတင်ရမယ်မသိဘူးပေါ့เนาะဒါပြန်ပြီးတော့သူတို့ဘုံကျဲနေတဲ့အနေထားတွေဖြစ်ပါတယ်เนาะကျေးဇူးလည်းကျေးဇူးတရားလည်းဘာမှနားလဲနေမဲ့အဖွဲ့အစည်းတွေမှာမပါပါဘူးเนาะသူတို့တွေကတော့တကယ်ကိုမိုက်ကန်းတဲ့အဖွဲ့တွေဖြစ်ပါတယ်เนาะအခုဆိုလည်းသူတို့အချင်းချင်းဘုံပြန်ကျဲပြီးမှဒီမှာ20လောက်တည်သွားတာဖြစ်ပါတယ်ဟုတ်ကဲ့ဒီသတင်းလေးကိုတင်ဆက်ထားတဲ့ဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်တွားပြီးမှကြည့်လာအောင်เนาะနေရှင်ရွာအတွင်းကစစ်တုံးပန်းတွေနဲ့အကျဉ်းသားတွေကိုစစ်ကုသပေးနေတဲ့စင်တာတစ်ခုကိုဒီလ6ရက်နေ့မနေ့ကမနက်ပိုင်းမှာစစ်ကောင်စီကကြက်ဖိုက်တာတွေနဲ့ပုံချေတိုက်ခိုက်ခဲ့တာကြောင့်လူပေါင်း20သေဆုံးပြီးတော့15ယောက်ထပ်မင်းထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်ဒီတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးတော့အရခတက်တော် AA ပြောရေးဆိုခွင့်ရှိသူဦးခိုင်သူခါကတင်ဆောင်သူတွေအထဲမှာစစ်ကောင်စီရဲ့တုံးပန်းတွေအထဲကကျမ်းမာရေးဆိုးဝါးပြီးစစ်ကုသဖို့လိုအပ်နေတဲ့အရာရှိတချို့စစ်ကောင်စီရဲ့သတင်းပေးတွေနဲ့သတင်းပေးတန်တရာရှိသူတချို့အပါအဝင်ပြည်တံကြခံနေရသူတချို့ထိမ့်သိမ်းရေးစခန်းမှာတာဝန်ရှိသူတချို့နဲ့ကျန်းမာရေးဝန်ထမ်းတွေအနေဝန်းကျင်ကအရက်သားပြည်သူအမျိုးသမီးနဲ့ကလေးငယ်အပါအဝင်စုစုပေါင်း20မိဘဟာသိဆုံးခဲ့ရပြီးတော့ထိခိုက်ဒဏ်ရာရရှိသူဟာလည်း15ယောက်လောက်အထိရှိခဲ့တယ်လို့ပြောဆိုပါတယ်ဘုံကျဲတိုက်ခိုက်မှုတွေကိုတော့စက်တင်ဘာလ10ရက်နေ့မနက်6နာရီ50မိနစ်မှာတစ်ချိန်မနက်6နာရီ58မိနစ်မှာတကြိမ်စစ်ကောင်စီကကြက်တိုက်လေးရင်တစ်စီးနဲ့နှစ်ကြိမ်တိတိဘုံရှစ်လုံးအထိကျေရှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။မောင်တော်မြို့အဝင်းမှာရှိတဲ့နောက်ဆုံးလက်ကျန်နာခခ9ရဲ့စခန်းအထက်မှာအခိုင်အမာခြေခုပ်ယူထားတဲ့စခန်းတစ်ခုကိုအရခတက်တော် AA ကထပ်မံတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။မနေ့ကစက်တင်ဘာလ10ရက်နေ့မနက်အာရုံအချိန်မှာမြို့မကငင်တန်းကလူကပြန်ယုံနဲ့ဘင်္ဂလားဖုန်တော်ကြီးကျောင်းကကင်းစခန်းတို့ကို AA ကွန်မန်ဒိုတွေကကြတ်တက်ထိုးပြီးတိုက်ခိုက်သိမ်းပိုက်လိုက်တာဖြစ်တယ်လို့ခိုင်မာတဲ့စီရေးတည်ရင်းမြစ်တွေအရာသိရပါတယ်။ AA ကအဲ့ဒီစခန်းတစ်ခုကိုထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်ချက်ရှင်းဆိုသလိုစစ်ကောင်စီကဂျက်တိုက်လျင်နှစီပြန်ဝဲပြီးရောက်ရှိလာကလူကပြန်ယုံနဲ့ဘင်္ဂလားဖုံးတော်ကြီးကြောင့်အနီဝန်းကျင်ကိုဘုံတွေချေချခဲ့တယ်လို့သိရပါတယ်။တခုတည်းသောကြံရှိနေတဲ့နာခခ9ကိုလည်းစစ်ကောင်စီကဝိုင်းတွဲလျင်ဘောကဒေသီးတွေနဲ့ရဲခါတွေလက်နက်ခဲယမ်းတွေကိုရှာပေးခဲ့ကဒီနေ့အထိပါဆိုလို့ရှိရင်၄ချိန်တိုင်တိုင်ရှိပြီဖြစ်တယ်လို့မျက်မြင်ဒေတာခံတွေကပြောဆိုကြပါရဲ့ရှင်။ကဲဒါကတော့ရခိုင်ပြည်အခြေအနေပဲဖြစ်ပါနော်။နာခခငါ့ကိုတိုက်နေတယ်။ကြားထိုးပြီးတော့တိုက်နေတဲ့အခြေအနေမှာဖြစ်ပါနော်။အကြံဖတ်စစ်ကောင်စီက
စစ်မှုထမ်းဘတ်စင်တက်ကနေ၃အထိစစ်တင်ဒန်းစင်တသားအသစ်တွေအားလုံးနှိပါကူရှေ့တန်းစစ်မြေပြင်တွေစီဆေးလွတ်ပြီးတဲ့နောက်စစ်မှုထမ်းဘတ်စင်ငါးကိုစတင်ဖွင့်လှစ်နေပြီနိုင်ငံတော်ကပေါ်တာဆွဲခံရတဲ့လူငယ်အများပြပဝင်သွားတယ်လို့ရန်ကုန်ခေတ္တရဲ့စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်အခုစစ်မှုထမ်းဘတ်စင်ငါးကိုစက်တင်ဘာလ9ရက်နေ့ဖြစ်တဲ့မနေ့ကပဲစစ်ကောင်စီကစတင်ဖွင့်လှစ်လိုက်ပြီးဂျန်တဲ့စစ်မှုထမ်းဘတ်စင်တက်ကနေ၃အထိတသားအသစ်တွေအားလုံးနှိပါကူတော့ရှေ့တန်းစစ်မြေပြင်တွေစီပို့လိုက်ပြီဆိုပါတယ်လလလလစက်တင်ဘာလ6ရက်နေ့ကတည်းကတင်းနှင်းဆင်းခဲ့တဲ့တသားအစ်စ်တွေကိုပါအကြံဖက်စကောက်စီကကရင်နီရှမ်းမြောက်နဲ့ရခိုင်စစ်မြေပြင်တွေကိုပို့လိုက်ပြီးလို့လဲရန်ကုန်ခေတ္တရဲ့စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်ဒါနဲ့ပတ်သက်ပြီးစစ်မှုဆောင်ကနေပေါ်တာဆွဲဖမ်းဆီးခံရတဲ့အသက်22နှစ်အရွယ်လူငယ်တဦးဟာစက်တင်ဘာလ6ရက်နေ့ကတင်းနှင်းဆင်းသွားတဲ့အထင်းမှာပါဝင်ပြီးအဲ့ဒီလူငယ်ကနေသူ့ရဲ့မိဘစီကိုဖုန်းခိုးဆက်တဲ့အချိန်သူတို့ကိုရှေ့တန်းပို့တော့မယ်ဆိုတဲ့အကြောင်းလှမ်းပြောထားပြီးတော့ဘေကိုပို့မယ်မှမသိရဘူးလို့လဲရှူပီတာမြို့နယ်မှာပေါ်တာဆွဲခံရတဲ့လူငယ်တဦးရဲ့မိခင်ဖြစ်တဲ့သူကရန်ကုန်ခေတ္တကိုပြောထားပါတယ်။ဒါနဲ့ပတ်သက်ပြီးတစ်ဖက်မှာလည်းပင်လယ်ဘူးမြို့တိမ့်တိုက်ပွဲအတွင်းဒေါ်လာရေးတပ်တွေဖမ်းဆီးရမိထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အယောက်60ကျော်အကုန်လုံးနှိပါစစ်မှုထမ်းတင်းနှင်းစင်တသားအသစ်တွေဖြစ်နေလို့လဲခြေနေရလို့နော်မြို့မှာရှိတဲ့ဒေါ်လာရေးသတင်းရင်းမြစ်ကပြောထားပါသေးတယ်။လက်ရှိမှာတော့အကြံဖက်စကောက်စီကစစ်မှုထမ်းအပစင်9ကိုရန်ကုန်ပါဝင်မြို့ကြီးတွေကပေါ်တာဆွဲဖမ်းဆီးထားတဲ့လူငယ်တွေအပါအဝင်အောက်ကြီးတွေကနေတစ်ဆင့်အတင်းကျပ်ဖန်းစီထားတဲ့လူငယ်တွေနဲ့မနစ်ကပဲစတင်ဖွင့်လှစ်နေပြီအပတ်စဉ်လေးကတော့တင်းနှမစင်သေးသလိုအဲ့ဒီအပတ်စဉ်လေးကတင်းနှဆင်းရင်လေသူတို့အခုလုံနေတဲ့ရန်တိုင်းမင်းစစ်စင်ကြီးအတွက်ရှမ်းမြောက်အပါဝင်နိုင်ငံအနှံ့စစ်မြေပြင်တွေကိုပို့ခံရမှာဖြစ်တယ်လို့လဲရန်ကုန်ခေတ္တရဲ့စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျကဲနော်မတင်းနှသားတစ်တီကိုဘုရုံကတော့သူတို့ရှေ့တိုင်းမပို့ပါဘူးဒီနေမြေတွေပဲဒီကင်းဆောင်ခိုင်းမှာပါပါညာပြောတာပါเนาะအဲ့တော့ဒီဟိုတစ်ခါက81ယောက်ဖမ်းခံရတဲ့ချိန်မှာတော့လည်း81ယောက်မှာ12ယောက်ဆိုလာမသိဘူးစစ်သားပါတာပါเนาะကျွန်တော်တော့တသားတစ်တယ်ပါเนาะအဲ့တော့ဒီတသားတစ်တွေကလည်းပါเนาะခုစုဆောင်ခံရတယ်ဆိုရင်တော့အမြန်ဆုံးပါเนาะတော်လိုင်းတက်နေပူပေါင်းမလားတခုခုလုပ်ဖို့ပါเนาะခုကလေးကတိုင်ပင်ထားဖို့လိုပါတယ်เนาะနောက်ထပ်ပြီးတော့တပုတ်လေးကတပုတ်ကတော့ပါเนาะဒီဘာသာကြားလူမျိုးကြားဖြစ်ပြင်မှာပါเนาะသူ့ရဲ့ဘာသာကြားလူမျိုးကြားဖြစ်ပြင်မဲ့သူဒီ PDF ထဲပေါ့နော်တော်လိုင်းတစ်ဖက်ထဲဝင်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့သူ့လိုမျိုးဘာသာကြားတွေကဒီလူမျိုးကြားတွေကပေါ့နော်ဒီတော်လိုင်းကိုစိတ်ဝင်စားကြပေါ့နော်သူတို့စီးပွားရေးပဲစိတ်ဝင်စားကြတယ်ဒါအပြင်သူတို့တခြားပေါ့နော်လူမျိုးကြီးနဲ့ပြောမယ်ဆိုရင်သူတို့လူမျိုးကိုလည်းတခြားလူတွေကဂယူမဆိုင်ကြဘူးဆိုတော့သူတို့လည်းဂယူမဆိုင်ဘူးဆိုတော့ဒီတော်လိုင်းကိုဂယူမဆိုင်ဆိုတဲ့အနေထားရှိတယ်ပေါ့နော်ဒါပေမဲ့သူကဒါမှမဖြစ်ဘဲနဲ့သူကိုယ်တိုင်ပါဝင်ပြီးတော့သူ့လူမျိုးတွေတော်လိုင်းကြီးကိုစိတ်ဝင်စားဘယ်လိုလုပ်ဆောင်လဲဆိုတော့ဟိုတစ်ချက်တော့ကြည့်အောင်နော်သူတွေရှိရကျွန်တော်တို့လူနေစုတွေရှိရပါသူတို့ဆိုလို့ရှိရင်အခွင့်အရေးမရဘူးအခွင့်အရေးမရတော့ဘာပဲလဲဆိုတော့ငါတို့ဒီနိုင်ငံမှာလှုပ်လို့ဘာပဲလှုပ်လို့အခွင့်အရေးရမှာမဟုတ်ဘူးကွာဒီနိုင်ငံကကိစ္စနဲ့ငါတို့ဘာမှမဆိုင်တော့ငါတို့ရရတဲ့နဲ့ငါတို့နေတော့မယ်ဆိုတော့လူငယ်တွေအများကြီးရှိရဗျာဒီလိုမျိုးလူနည်းစုတွေတည်းကဒါတော့ဟိုလူမျိုးသားတွေရဲ့အတွေးခေါ်လေးပေါ့နော်ဒါမျိုးတွေရှိရပေါ့နော်ဘာလို့လဲဆိုတော့ဒီစစ်ကောင်စီရဲ့ဖိနှိပ်မှုတွေကြောင့်ပေါ့နော်အဲ့လူငယ်တွေရောကျွန်တော်ဒီနိုင်ငံထဲမှာနေနေရပဲလေနေနေတော့သူတို့အခွင့်အရေးမရတော့ဘာကြောင့်လဲဆိုတော့သူတို့မေ့လိုက်ပြီးတော့သူတို့ဘဝတွေနဲ့သူတို့ပဲသူတို့စီးပွားရေးနဲ့သူတို့နေနေရတဲ့လူတွေရှိတယ်အဲ့တော့ဘာဖြစ်လဲဆိုတော့တို့ဒီအမှန်တရားကိုဘာအမှန်တရားလဲဘာဓမ္မလဲဘာလဲဆိုတော့တို့ကလူမျိုးရေးနိုင်ငံရေးနဲ့ဒါပမာဆိုငေါင်းနဲ့မတူဘူးမြန်မာပြည်ကလည်းငါတို့ကိုလူမျိုးသတ်မှတ်တာမဟုတ်ဘူးငါတို့ကလည်းဒီနိုင်ငံငါတို့နိုင်ငံသတ်မှတ်ဘူးဆိုတဲ့လူတွေအများကြီးပဲဗျာဒုနဲ့တည်းအဲ့တော့ကျွန်တော်ဒီလူမျိုးဝင်လာခြင်းအဖြစ်တို့တွေရဲ့နိုင်ငံရေးအသိမြင်လေးကျွန်တော်တော့ပါနေပြီကျွန်တော်ရောက်လာပြီကျွန်တော်လာနေပြီဆိုတော့ကျွန်တော်ဒီမှာရှိနေတယ်ဆိုတော့တို့သိပြီးတော့တော်လိုင်းရေးတော့တို့လည်းတရတာဝိုင်းပြီးတော့ကူညီဒီကျင်းနဲ့အရွေးလည်းပါပါတယ်စိတ်ဓာတ်လည်းပါပါတယ်လီစာကောင်းနော်ဘာနဲ့ဝဆာဆာမညွန်ညင်ပါလဲဒါမဲ့ဒီဖက်ဒရယ်ပြည်တော်စုမှာဒီဘာသာမတူလို့ချက်ချင်းတွေခွဲခံရတာတွေဘာသာမတူလို့အနိုင်ခံရတာတွေဒီဘာသာမတူလို့လူမျိုးရေးမတူလို့ရုပ်ရည်တွေကအဲ့လိုဖြစ်နေလို့ကျောင်းရီတွေကဒီရုပ်ပေါင်းနေလို့ကျွန်တော်ခွဲခြားခံရတာတွေရဲ့ဒီအကျိုးဆက်တွေပေါ့အကျိုးဆက်တွေဘာမှမရှိတော့ဘူးကျွန်တော်တို့အမုန်းတရားရဲ့မျိုးတွေကောင်းတယ်နော်ဘာမှရှိမှမဟုတ်တော့ဘူးလို့ဘာအဲ့လိုမရှိအောင်လဲကျွန်တော်တို့အတူတူတရတာဝိုင်းပြီးတော့ဒီကျွန်တော်တိုင်းသားတွေနဲ့ကျွန်တော်ချစ်ကိုကြီးတွေနဲ့ချစ်ညီမတွေနဲ့မောင်နှမညီကိုမောင်နှမတွေနဲ့ဝိုင်းပြီးတော့ဝိုင်းကြုံရမယ်ဆေးရနာခြင်းစနစ်ကိုဝိုင်းဖြုတ်ရမယ်ဆေးရနာခြင်းစနစ်နဲ့အတူကျွန်တော် fastest စနစ်ပေါ့ကဘာမှာအဖောက်ပြန်ဆုံးဒီအနောက်ကြဆုံးဒီ facet စနစ်ကြီးကိုဒီလူမျိုးစုတစ်ခုကိုပဲအခြေပြုတဲ့လူမျိုးကြီးဝါတာ facet စနစ်ကြီးကိုကျွန်တော်တို့ဝါပြီးတော့ကဘာမှာပြောင်းမှုတော့မရှိအောင်ကျွန်တော်လုပ်ကြအောင်အများထက်တော့ကဲဆက်ပြီးချက်ချတော့ပိုက်အများကြီးဆက်လို့ရတယ်အဲ့တော့ကက်ဒီဆောက်ရေးဟာ
အွန်လိုင်းရေးမောင်ဆောင်ခေါ့နော်ပြီးဆုံးပြင်ပြီဖြစ်ပါတယ်နော်အွန်လိုင်းရေးပြီးတာနဲ့တက်လို့ရှိကြမှာပေါ့အဲ့တော့ VPN တွေတုံးနေပြီပါပြီကျွန်တော် VPN တွေကတက်ဆုံးမရှိကြဘူးဟဲ့လားဝါရမိုင်းนี่ပြည့်လုံးလို့ပေါ့เนาะတရားတရားကချစ်ဖို့တော်တော်ခင်းနေတဲ့အခြေအနေရှိတယ်ပေါ့เนาะဒါပေမဲ့လည်းဒီတော်လိုင်းကြီးမှာတော့ဒီအစိုးရအကောင့်တစ်ခုပြောပါဆိုရင်တော့ဒီစီလုံးသွားတဲ့ဟာလေးတွေပေါ့เนาะတရားတရားနားလည်သွားတဲ့ဟာလေးတွေကျွန်တော်တို့တွေ့ရတာဖြစ်ပါတယ်เนาะဒါပေမဲ့လည်းခုဒီလူမျိုးတွေအားလုံးပေါ့เนาะကျွန်တော်တို့ဒီတိုင်းသားတွေအားလုံးကကိုယ့်လူမျိုးလွတ်မြောက်ဖို့တွန်းလှန်နေတဲ့အချိန်ပါပေါ့เนาะနှစ်နာလည်းမခံမတိုက်တဲ့အဖွဲ့အစည်းတွေရှိတယ်ပေါ့เนาะဒီလိုအဖွဲ့အစည်းတွေကတော့အားလုံးလည်းဘယ်သူလဲဆိုတာသိပါတယ်เนาะအဲ့တော့ဒါတွေကတော်လိုင်းပြီးသွားရင်ဒါမျိုးဒီအဖွဲ့တွေကနေမြေတွေလာတောင်းတယ်နေမြေတွေနဲ့စကားလာပြောတယ်ဆိုရင်တော့ဒါထိစစ်ဆောင်မရှိပါဘူးเนาะဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဒီရခိုင်သတင်းလေးပါပဲเนาะဘာလဲဆိုတော့ဒီဆရာတော်ဦးဥတ္တမပေါ့เนาะကျွန်တော်တို့ចောင်းတော့ဆိုငငယ်တော့ဆိုចောင်းပါစတင်ရတယ်ပေါ့เนาะဦးဥတ္တမဆိုမှအဲဒီဆရာဦးဥတ္တမကပြန်လုံတော်မူသွားတဲ့85နှစ်ရှိသွားပြီပေါ့เนาะအဲ့ဒီ85နှစ်ပြည့်မှာအဲသူ့အကြောင်းတင်ဆက်ထားတဲ့သတင်းလေးကိုကျွန်တော်နောက်ထပ်ကြည့်လိုက်အောင်เนาะ2024ခုနှစ်စက်တင်ဘာလ9ရက်နေ့ဟာဆိုရင်ဆရာတော်အရှင်ဦးဥတ္တမပြန်လုံတော်မူသွားခဲ့တာနှစ်ပေါင်း85နှစ်ပြည့်မြောက်တဲ့နေ့ဖြစ်ပါတယ်ဆရာတော်ဟာမြန်မာတိုင်းနိုင်ငံလုံးကိုတာမကအာရှတိုက်တစ်ခုလုံးကိုပါအင်္ဂလိပ်နေရှင်လက်အောက်ကလွတ်မြောက်ရေးရရှိအောင်စုံစုံတမန်ဦးဆောင်လှမ်းပြပေးခဲ့သူဖြစ်ပါတယ်။ဒါကြောင့်ဆရာတော်ဟာမြန်မာနိုင်ငံရေးလောကထဲမှာဩဇာကြီးမားလာတဲ့ဆရာတော်တစ်ပါးဖြစ်ပါတယ်။စက်တင်ဘာလ9ရက်နေ့ရောက်တိုင်းဆရာတော်ဦးအောင်ကျမနှင့်အောင်မေဖွေရအခမ်းအနားတွေကိုပြည်ရင်းပြည်ပေါ်မှာရောက်ရှိနေကြတဲ့ရခိုင်အမျိုးသားတွေကအနေနဲ့အရရမှာဂုံပြုကျင်းပလေးရှိကြပါသေးတယ်။ဒီလိုဆရာတော်ဦးဥတ္တမနေကိုနှစ်စဉ်နှစ်တိုင်းဂုံပြုကျင်းပရတာဟာမြန်မာနိုင်ငံသားတွေကိုအမျိုးသားရေးနဲ့နိုင်ငံရေးစိတ်ဓာတ်တွေလွတ်လပ်ရေးအသည့်တွေရှင်သန်လာအောင်မျက်စိဖွင့်ပေးခဲ့သူဖြစ်တာကြောင့်ဆရာတော်ဦးဥတ္တမရဲ့ဂုံကျေးဇူးကိုအောက်မေ့တဲ့အနေနဲ့ကျင်းပတာဖြစ်တယ်လို့စာတမ်းပြုစုခဲ့သူဒေါက်တာတီဟာကမိန့်ပါတယ်။သူစကားဆရာတော်ကြီးဟာမြန်မာနိုင်ငံသားတွေကိုနိုင်ငံရေးမျက်စိဖွင့်ပြနိုင်ခဲ့ပါတယ်မြန်မာပြည်ကိုနေရှိစိုးမိုးနေတဲ့အင်္ဂလိပ်ဘီရင်ကန်ဆာရီဂျီနယ်ဂရက်တောက်ကိုမြန်မာပြည်ကထွက်သွားဖို့သူရိယသတင်းစာကနေတဆင်ရာဇသံပင်မောင်းထုတ်ခဲ့တဲ့အာဃာတတိရှင်လည်းဖြစ်ပါတယ်ဆီယာရောဟာနိုင်ငံရေးတရားတွေဟောကြားခဲ့တဲ့အတွက်ကြောင့်1922ခုနှစ်မတ်လ31ရက်နေ့မှာအင်္ဂလိပ်အစိုးရကဆီယာရောကိုဖမ်းဆီးခဲ့ပြီးအလုတ်ကျန်းတဲ့ထောင်နဲ့တစ်နှစ်ရှာမဲ့ခဲ့ပါတယ်။ဒါကြောင့်ဆရာတော်ဟာမြန်မာနိုင်ငံမှာနိုင်ငံရေးအမှုန်နဲ့ပထမဦးဆုံးအကျဉ်းချခံခဲ့ရတဲ့ယဟန်တော်ဖြစ်ပါတယ်။ထောင်ကလွတ်မြောက်လာပြီးရဲ့နောက်မှာလဲမြန်မာပြည်နဲ့နိုင်ငံရေးတရားတွေကိုလှည့်လည်ဟောပြောခဲ့တာကြောင့်သုံးကြိမ်တိုင်တိုင်ထောင်နဲ့ဆန်းခဲ့ရပါတယ်။နောက်ပိုင်းမှာတော့ဆရာတော်ကြီးဟာစီးရှိုယောဂဝေဒနာကိုခံစားရပြီးစိတ်မနှံ့သူတစ်ယောက်လိုရန်ကုန်မြို့ထဲသွားလာနေခဲ့ပါတယ်။အဲ့ဒီနောက်ကျမ်းမာရေးလုံးဝမကောင်းတော့တဲ့အတွက်ဆရာတော်ကြီးကိုရန်ကုန်ဆေးရုံကြီးကိုတင်ခဲ့ရပါတယ်။1939ခုနှစ်စက်တင်ဘာလ9ရက်နေ့မှာတော့ဆရာတော်ကြီးဟာဘဝနဲ့ထံပြန်လည်တော်မူသွားခဲ့ရပါတယ်။ပြန်လည်တော်မူသွားတဲ့အချိန်မှာဆရာတော်ကြီးဟာသက်တော်60ဝါတော်41ဝါရှိနေပါပြီ။ဆရာတော်ဟာမြန်မာတပြည်နေလုံးကမကအာရှတိုက်တစ်ခုလုံးအတွက်ပါမျိုးသားရေးစိတ်နဲ့နှိုးထလာအောင်လွတ်လပ်ရေးအသီးတွေရှင်သန်လာအောင်မျက်စိဖွင့်ပေးသူဖြစ်ပေမဲ့လည်းနောက်ဆုံးနေဝင်ခြင်းကရင်နာစရာဖြစ်ခဲ့ရတယ်လို့ဆရာတော်ဒေါက်တာတီဟာကမိန့်ပါတယ်။ဆရာတော်ဝန်နေကိုကောင်းတယ်ကွာ။အကိကိုဝန်နေကိုကောင်းတယ်။ဒါကမြန်မာနိုင်ငံမှာနိုင်ငံရေးသမားတွေကသစ္စာတရားမရှိဘူး။ဆရာတော်မှားခဲ့တာရှိတယ်။သူကနိုင်ငံရေးလုပ်ပြီးတော့ပါတီနိုင်ငံရေးမှာဝင်ပါတယ်ဆိုလို့ရှိရင်ညက်တော့တာပဲအဲ့ဒီမှာ။ဒါပဲလို့ဆိုတော့ပါတီနိုင်ငံမှာသူမိတ်ဆွေပြလိုက်တဲ့အဖွဲ့ကလည်းအစိုးရဖွင့်နိုင်တဲ့အနေအထားမရှိကအိုပါတီနဲ့ပေါင်းပေါင်းပြီးတော့သူကတိုက်ခိုက်ပါတီနဲ့ပေါင်းပြီးလုပ်တဲ့ကအဲ့ဒီသူလုပေးလိုက်တဲ့စီယုံပေးလိုက်တဲ့လူတွေကလည်းသူ့ကိုလှေမကြည့်ကြဘူးဟိုလူကလည်းတိုက်ခိုက်ဆိုပြီးတော့လှေမကြည့်ကြဘူးဒါမဲ့နိုင်ငံရေးသမားကသစ္စာမရှိဘူးအဲ့ဒီတော့မလုပ်ကောင်းဘူးပေါ့ဆာတော်ရဲ့နောက်ဆုံးဘဝနေဝင်ရှင်ကတော့တော်တော်ကိုဟိုဝန်းနေစရာကောင်းလာပေါ့နိုင်ငံရေးသမားတယောက်ရဲ့ဘဝတန်ဖို့အချိန်ကချက်ချက်တောက်အောင်မြင်နေခဲ့ပေမဲ့နောက်ဆုံးအချိန်မှာနေကုန်မလားဆိုတာနိုင်ငံရေးပတ်ဝန်းကျင်ကလူတွေရဲ့စိတ်ထဲမှာမှုလို့တော့ငါတော့သုံးသက်တာပေါ့သူမြင့်မှုတောင်လောက်ကြီးတဲ့ကျင်းတရားကိုစည်းစည်းလောက်မှားတာနဲ့စည်းစည်းလောက်လိုအပ်ချက်ရှိတာနဲ့အဲ့လိုဥပက္ခပြုတယ်ဆိုတာအဲ့ဒါမဖြစ်သင့်ဘူးပေါ့ဒါကကျေးဇူးမတိတဲ့လူတွေကကျေးဇူးမတိတဲ့အတွက်ကြောင့်ခုမြန်မာနိုင်ငံဒီလိုခံနေရတာပဲကဲဒါကတော့ဒီဥဒ္ဓမရဲ့
ဒီပြောင်းလဲတော်မူခြင်း85နှစ်ပြည့်ပါဘောเนาะပြောထားတဲ့စကားလေးဒါလေးဖြစ်ပါเนาะဒါဒီဗီဒီယိုတင်ပြရခြင်းအတိအကျအကြောင်းရလဲသမိုင်းပေါ့เนาะဒီဥဒမဆိုတာကတော့ကျွန်တော်ငယ်တော့လည်းကြားဘူးတယ်ဘောเนาะဒါပေမဲ့တည်တည်ချာမသိခဲ့တာသမိုင်းကိုသိချာမသိတာလည်းရှိတာဘောเนาะအခုဒီမှာပြောသလောက်ဆိုတော့တော်တော်များများလေးသဘောပေါက်နားလဲလားဘောเนาะကနော်တရင်တပုတ်ကတော့เนาะဒေါက်တာမီမီဝန်ပဲပြောထားတယ်ဗောနော်စစ်ကောင်စီကသွေးယူသွေးနဲ့စစ်တိုက်နေပြီးတော့သူရဲ့ဒီ view ဟာတွေကဘယ်လိုမျိုးဖြူဖြဲဖြစ်နေဆိုတာတစ်ချက်လောက်သွားကြည့်အောင်เนาะပြောသွားတယ်လို့ဗောနော်သူတို့ကလည်းသွေးယူသွေးနဲ့တိုက်တာကတကယ် military target တွေတိုက်နေတာမဟုတ်ဘူးသူတို့တိုက်နေတာကရတာပြင်မဲ့တယ်ပြင်မရှိတဲ့ပြည်သူတွေဒီနေ့ဆိုလို့ရှိရင်ကလေးတွေကလေးငငယ်လေးတွေသူတို့ကလေးငငယ်ကဘယ်မှာတနက်ကင်ငါလို့လေเนาะဒီဥစ္စာကလေးတွေ PC ကဒီလေးအဲ့ဒီဥစ္စာကိုသူတို့လိုက်လို့ဒါပေမဲ့ခုနပြောသလိုပဲဒီစစ်တိုက်တယ်ဆိုတာဒါ fire power နဲ့တိတ်ပြီးတော့ဟို fire power လိုအပ်တယ်ဒါပေမဲ့အဲ့ဒီဥစ္စာက deciding factor မဟုတ်ဘူး deciding factor က view ဟာနောက်ပြီးတော့ပြည်သူလူထုရဲ့ support ပြည်သူလူထုရဲ့ထောက်ခံမှုအဲ့ဒီနှစ်ခုကပို့ပြီးတော့ဒီ fire power တဲ့ဟိုနေဖြစ်တယ်ကျွန်မအများအားပြောတယ်တနက်တစ်ခုပါဘောနအနောက်ဘက်မှာလူရှိတယ်အဲ့ဒီလူကလူဟိုဗာလေမောင်းကိုဆွဲတော့မှတနက်ကပြစ်တာနော်အဲ့နောက်ပြီးတော့မောင်းကိုလည်းတနက်ကိုလည်းချိန်ရသေးတယ်ဆိုဒီအနောက်ဘက်ကရှိတဲ့လူရဲ့စိတ်ဓာတ်ပေါ့နော်အဲ့ဒီဥစ္စာက will to fight မရှိတော့ဘူး commitment မရှိတော့ဘူးဆိုလို့ရှိရင်အဲ့ဒီအလက်နက်ကအလကားပဲအဲ့ဒီကြောင့်မလို့လေကျွန်တော်တို့တွေ့တာပေါ့နော်ဒီမှာဟိုလက်နက်တွေချတာအလင်းဝင်တာလက်နက်ချလိုက်တဲ့ဥစ္စာသူတို့ကလက်နက်ပြည့်စုံရှိတယ်လေထွက်ပြေးတဲ့လူနဲ့လက်နဲ့ချလိုက်တဲ့လူနဲ့တနက်တွေတပြုံကြီး right အကြောင်းမလို့လေဟိုဗာလေ PDF တွေ TNL တွေတော့သူတို့တွေကဒီလိုစစ်ချက်ရဲ့လက်နဲ့ကိုပြန်သုံးပြီးတော့ you know ပစ္စည်းတွေပြန်သုံးတော့သူတို့ပြန်တိုက်တာဆိုတော့အဲ့ဒီဥစ္စာ viewer နဲ့ဆိုင်တယ်ပြည်သူလူလူနဲ့ဆိုင်တယ်ဆို viewer လို့ပြောလိုက်တာနဲ့ဒါ smart power ပေါ့နော် smart power နဲ့ people power instead of fire powerဆိုတော့ပြည်သူဘက်ကရရှိထားတဲ့မေမေနဲ့ပတ်သက်ပြီးလည်းမေးချင်ပါတယ်ရှင်။ဒါလေးလက်စစ်ဝင်စားဆရာကောင်းတယ်နော်။ဘယ်လဲဆရာမအနေနဲ့အကြံပေးချင်တာမျိုးရှိသလားရှင်။ဒီဥစ္စာအများရင်ထိန်းရမယ်လို့ပြောလို့မရဘူး။ဒီဥစ္စာ viewer နဲ့ဆိုင်တဲ့အခြေအနေနဲ့ဆိုင်တဲ့တခါလေကြာလို့ရှင်စစ်တိုက်ပြီးတော့မထိန်းရဘဲနဲ့ဆိုတော့ဒါပေမဲ့စစ်တိုက်တဲ့အတွက်ကြောင့်မဟုတ်လို့ကိုယ်ရန်သူကိုကတောက်ရှက်ဖြစ်သွားတယ်။သူတို့ငင်းငိမ့်နေလို့မရဘူး။သူတို့အဲ့ဒါခေါ်တာပန်းစစ်လို့ခေါ်တယ်ပန်းစစ်လို့ပန်းစစ်လုလိုက်တဲ့အခါကျငင်းငိမ့်နေမရ။ပြီးလို့ရှင်ပြန်ဆုပ်ပြန်ဝင်ပြန်ဆုပ်ပြန်တခါလေကြာလို့ရှင်အာဗာလေကိုကဒီဥစ္စာထိန်းထားမယ်ဆိုလို့ရှင်ထိန်းထားလိုက်တဲ့နေရာကရန်သူရဲ့အာဗာ target တခုဖြစ်သွားတယ်ငင်းငင်းလေးထိုင်နေတဲ့ target ဆိုအဲ့လိုမျိုးမလုပ်ချင်ကိုကထွက်လိုက်ဆိုအဲ့ဒါအမြဲတမ်းလေတိမ့်ပြီးလို့တိမ့်ပြီးလို့ရှင်ထိန်းရမယ်ဆိုတဲ့ဥစ္စာကအမြဲတမ်းတော့ it's not အမြဲတမ်းတခါတည်းပြောထားလို့မရဘူးတခုတချို့နေရာတွေမှာတိမ့်ထားနိုင်တယ်ထိန်းထားနိုင်တယ်တချို့တွေကျတော့တိမ့်လိုက်ပြီးတော့ပြန်ထွက်ဘာလို့လဲဆိုအခုအချိန်မှာ viewer နဲ့မကြိုက်သေးဘူးဆိုတော့ဟိုတခါတည်းပြောလို့မရဘူးเนาะအဲ့ဒါ viewer နဲ့ဆိုင်တယ်အကြောင်းမလို့လူတွေကသူတို့ကကျမတို့အနေနဲ့ကမြေပြင်မှာအဟိုဘာဖြစ်နေလဲသူတို့ရဲ့ဟို strength and weakness အားသာချက်အားနည်းချက်တွေကျမတို့အသေးချာမသိဘူးမသိလည်းမသိသင့်ဘူးကျမတို့သူတို့မှာဖုံးထားရမယ်လေသူတို့ဒီဥစ္စာတွေက secret တွေအရန်သူလည်းဆိုတော့ကျမတို့အနေနဲ့အပြင်ကနေတော့တအားဝေဖန်လိုက်လို့မရဘူး right သူတို့မှာဒီဥစ္စာဘာတိုက်လိုက်ရှော့လိုက်တိုက်လိုက်ရှော့လိုက်အများကြီးလှုပ်ဆရာကြီးလိုအပ်တယ်ဆိုတော့တခါလေကျရင်တိုက်တယ်သိမ်းသွားတယ်အဲ့ဒီဥမာဘာလဲ psychological နဲ့ရှိကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်မင်းပြောထားတဲ့ဟာလေးပေါ့နော်ကျွန်တော်တို့ဒီရွှေစည်းတွေဒေါ်လာစည်းတက်ပြီးတော့ကုန်စည်တွေမှာလိုက်တက်တယ်ပေါ့နော်ဒါပေမဲ့အခုရွှေစည်းကနည်းနည်းလေးပြန်ကျလာတယ်ပေါ့နော် 9,000 ကျော်လောက်ပြန်ဖြစ်သွားပြီပေါ့နော် 9,000 လောက်တက်သွားပြီမှာ 9,000 ကျော်အထိပြန်ကျသွားတယ်ဆိုတော့ဈေးတော့တော်တော်ကျလို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့ကုန်စည်တွေမှာမကျတဲ့ပုံမှာသူတို့စစ်ကောင်စီဘက်ကဟာလေးတွေကိုသူတုံ့ပြန်ပြထားတယ်နော်တစ်ချက်တော့ကြည့်အောင်ပြေဒေါ်လာကြီးဆိုတာကကျွန်တော်တို့အားလုံးမေ့နေကြတာဗျာကျွန်တော်အားလုံးပြည်သူလူအားလုံးမေ့နေတယ်ရွှေဒေါ်လာဆိုတာဘယ်လိုမေ့လဲဆိုတော့ဒေါ်လာသေးရွှေသေးဒီလိုကြတဲ့အချိန်မှာကျတော့ကျွန်တော်တို့အားလုံးကဘယ်သူမှဘာမှမပြောကြတော့ဒေါ်လာသေးတက်တယ်ဒေါ်လာပေါ့ဒေါ်လာနဲ့မြန်မာကျပ်ငွေတွေအတကုံဘာဖြစ်ပြီးတော့ဒေါ်လာသေးကမြင့်တက်လာပြီးကျပ်ငွေတွေတောက်တော့လိုက်တယ်ဖောင်းပွားတဲ့အချိန်ကျတော့လူတွေအားအစိုးရဘာလို့អော်တော့ကျွန်တော်မျိုးစုံអော်ကြတာဝင်အားဒီဈေးရောမထင်းနေဒီအစိုးရဘာဖြစ်တာညာဖြစ်တာဆိုကျွန်တော်တို့အစားအကုန်អော်ခဲ့ကြတယ်ပေါ့ဒေါ်လာသေးဖောင်းပွားဒေါ်လာသေးက race မြင့်တက်လာပြီးဒီဘက်ကကျပ်ငွေကဒေါ်လာဒီဒေါ်လာပဲဒါပေမဲ့ကျပ်ငွေတောင်မှတအားတက်လာတဲ့အချိန်တုန်းကကျတော့ကုန်သင်းတုံးတွေကတဟုံးထုတ်လိုက်တယ်ကုန်သင်းတုံးတွေကုန်လိုက်တယ်တဟုံးထုတ်လိုက်တယ်ပြန်ကြည့်လိုက်ဘာဟိုရဲ့ကုန်သင်းတက်တယ်ကျပ်ဦးတလုံးကစုံရတဲ့ဈေးအစားဝတ်သားတရုံးဝတ်သား30သားအစုံအကုန်လုံးဈေးတက်တာအကုန်တက်တာနောက်ဆုံးညာကော်ဖီမိတ်တောင်ပဲခင်ဗျာကော်ဖီမိတ်ထုတ်တော့ပဲအခုကျွန်တော်တို့အရင်ကကော်ဖီမိတ်ထုတ်ကိုတစ်ထုတ်100နဲ့တောက်ခဲ့တဲ့ကော်ဖီမိတ်ကအခု3 in 1ဆိုတဲ့အတိုင်းကော်ဖီထုတ်ကိုလူ3000ခွဲတောင်းမယ်ပွားရောက်
အဲ့လိုဖြစ်နေတယ်ပြဿနာတထုပ်တရာကော်ဖီတို့ကနော်ကော်ဖီတို့ကိုတထုပ်တရာကိုအားရပါနှစ်ထုပ်လောက်ဖျောတောင်းနေတဲ့လူတွေကအခုကော်ဖီတထုပ်ကို၃ယောက်လောက်ခွဲတောင်းမယ်ပေါ့ဗျာ3 in 1ဆိုတဲ့အတိုင်းပဲနော်အဲ့လိုဖြစ်လာတယ်ဈေးတက်သွားတာပပစက်တဲ့ကြီးတက်တာ3 4ဆားကြီးခုံးတက်ကုန်ဆိုတော့ဟိုကျန်တာမပြောနဲ့ကျွန်တော်အမေတော့ကြီးရပါတယ်ဟာတာလည်းထည့်ပြောတာကို့အမေလည်းကို့ထည့်ပြောပါလိမ့်ကြီးရအမေကကော်ဖီတောင်းနေကိုယ်ကစလို့နဲ့တက်တော့ကတည့်ရကျွန်တော်မေးတယ်အမေကော်ဖီကုန်နေတယ်ဘာမှမရှိတော့ဘူးလားမတောက်တော့ဘူးလေဟုတ်ဈေးတက်လို့အမေအဲ့လိုတိရောမလို့ပါနဲ့တောက်ပါရပါဆိုမဟုတ်ဘူးလေမတောက်ဘူးလေအဲ့လိုဈေးတက်မတောက်ဘူးလေဆိုတာဘာလဲဆိုတော့ဈေးကတက်လို့နေတော့ तू လည်းလန့်ပြန်ပြီ तू မတောက်ချင်တော့ तू ဈေးတွေမာတောက်တယ်ဈေးတွေကလည်းဈေးတက်တော့ तू ဈေးကတစ်ခါကို तू တစ်ခါအရင်တော့1000 2500 2000လောက်ကကအခု9000 8000 9000လောက်ဖြစ်နေ1000လောက်ဖြစ်နေဒါတော့လူချင်းဝယ်မရတော့ဈေးတွေလည်းငါတောက်အောင်ဈေးပြင်းကြည့်တယ် तू ဆိုအမေကျမရဲ့အဓိကတော့ပါမနေ့ပြောတာပြောချင်တာအကုန်ရိုက်ခတ်တာစီးပွားရေးကုန်စင်းတော့အကုန်ရိုက်ခတ်တာဒါဒေါ်လာဈေးနဲ့ဒီကြက်ငွေဖောင်းပွားမှုနဲ့တက်လာရွှေဈေးတက်ဒေါ်လာရွှေဈေးဒေါ်လာဈေးကြောင့်ဒီဘက်ကကုန်စင်းတော့ထိုးတက်လာတက်လာပြီးတော့အခုပြီးခဲ့တဲ့ဩဂုတ်လ13ရက်လောက်တုန်းကဒါပေမဲ့ဝန်ကြီးပေါ့တရုတ်နိုင်ငံကြီးဝန်ကြီးဝန်ကြီးမလာခင်နဲ့လာခါနီးကတ်ပြီးတော့ထိရဒေါ်လာကိုကြက်9000ကျော်ထိဖြစ်သွားမှုလေคอนทราบิวิลิตี้ဖြစ်လာတယ်အယောင်အဝယ်မှာပေါ့နော်ဝယ်ရောင်းမှာအဝယ်နဲ့ရောင်းတာအယောင်းမှာคอนทราบิวิลิตี้ဖြစ်သွားတယ်ဒေါ်လာ9000ကျော်လေးဖြစ်လာဖြစ်လာပြီးတော့ဝိုင်းကြီးလာပြီးတော့တိတ်မကြောက်ပြန်ပြီးဆင်းလာတာคอนทราบิวิลิตี้ဆင်းလာတာအခု9000ပတ်ချလဲဒီနေ့နေ့ကမှလောက်ဆိုရင် 4800 ကျော်လောက်ပြောင်းဖြစ်သွားတယ်အခုညနေသောမှာ9000ကျော်လေးနေ့ပြတ်တက်လာတယ်ဒါပေမဲ့9000ပတ်ချလဲလို့ခေါ်တယ်ဆိုတော့ပြန်တွေးကြည့်မယ်ဆိုရင်ဝိုင်းကြီးပြန်သွားတာအခုဆိုတလားမပြေသေးဘူးတော့တလားမပြေသေးဘူး9000ထိဖြစ်ခဲ့တဲ့ဒေါ်လာ9000ထိဖြစ်ခဲ့တဲ့ဟာကအခု9000ပတ်ချလဲဆို2000လောက်กว่าွားတာ2000ဒေါ်လာထဲမှာ2000ကျပ်လောက်กว่าွားတာ2000ကျပ်တော့နဲရမှာမဟုတ်ဘူးညာထိုးဆင်းသွားပြန်ဆင်းသွားတာเนาะရွှေအဲ့ဒီတိုင်းပဲရွှေလည်းအဲ့လိုပဲရွှေဆိုရင်ခုန30-80ကျော်ွားတယ်အခုပြန်ကျလာတယ်60ပတ်ချလဲလောက်ပတ်ချလဲမှာဖြစ်နေဆိုတော့ဒါကိုကြည့်ချင်းအားဖြင့်ရွှေဒေါ်လာလဲပြန်ကျတယ်ရွှေကျတယ်ဒေါ်လာကျတယ်ဒါပေမဲ့ကုန်စင်းလုံးမကျကုန်စင်းလုံးမကျဘူးဘာကုန်စင်းလုံးတချမ်းမှမကျဘူးcoffee တို့ဈေးကမကြောက်ရွှေဒေါ်လာအောင်တက်သွားတယ် coffee လုံးဈေးလည်းမကြောက်ဒါမြန်မာပြောတာ coffee ဆိုကြောဒီက coffee ကြောင်းဆော့ပြောနေမဟုတ်ဘူးပြောချင်တာ coffee လည်းမကြောက်ကြက်ဥလည်းမကြောက်ကစွန်းရွက်လည်းမကြောက်နော်ဟိုစီလည်းမကြောက်လောင်စာစီလည်းမကြောက်ဈေးတွေကတက်နေတော့နော်လောင်စာစီကခု1 1လီတာအောင်မှာ3000ကျော်လေးကြီးပဲအကုန်လုံးနော်အကုန်လုံးအဲ့လိုဖြစ်ကုန်မှာဆိုတော့ဘာလို့ပြနေလဲဆိုတော့ဈေးကဒေါ်လာဈေးတက်ဒေါ်လာဈေးအတက်ပေါ့လူတွေနားလည်လုံးပြောဒေါ်လာဈေးတက်တယ်ပေါ့ဗျာဒီလိုပဲကျွန်တော်မတက်ဒေါ်လာဈေးတက်တာမဟုတ်ဘူးကြက်ငွေတန်ဖိုးဖောက်ပွားတာကြက်ငွေတန်ဖိုးတက်လာတာကြက်ငွေတန်ဖိုးတွေတန်ဖိုးကြကြက်ငွေတန်ဖိုးကြတာဒေါ်လာဈေးရပါပြီတော့ကြက်ငွေတန်ဖိုးကြတယ်ဒေါ်လာကိုကြက်ငွေတန်ဖိုးကြတဲ့အချိန်တုန်းကကြတော့ထိုးတက်သွားတဲ့ကုန်စင်းတုန်းကအခုဒေါ်လာဈေးပြန်ကြပြီလေဈေးလည်းထိုးမစင်ဘူးအဲ့တိုင်းတန်းတယ်ဩကုန်တယ်စီးပွားရေးလုပ်ငန်းရှင်တွေကဘာစောင့်နေကြတာလဲပြန်ချပေးဖို့ကြတော့ခင်ဗျားတို့ချမပေးကြတော့ဟုတ်ကဲ့ဒါတော့ကျွန်မပြောတဲ့ဒရင်လို့ဖြစ်ပါရနော်ကုန်စင်းတုန်းကတော့ပြန်မကြဘူးနော်ပြန်မကြတဲ့အထက်မှာကုန်စင်းတုန်းလည်းပါပါနော်ဟုတ်ပြီကျွန်တော်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ရဲဘော်ရှန်လေးပြောထားတဲ့သတင်းလေးတစ်ချက်နားထောင်ကြည့်အောင်နော်အခုချိန်မှာပေါ်တာတွေဆွဲလူတွေကိုမတရားစီမှုထမ်းဥပဒေနဲ့ဒီစစ်ကောင်စီကဆွဲခေါ်ပြီးတော့တယောက်ကိုလူသိန်း100 200တွေတောင်းနေတဲ့အခြေအနေဖြစ်နေပြီပေါ့နော်ဒေါက်တော်ယူအခြေအနေစိုးနေပါတယ်အဲ့အကြောင်းပြောထားတဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်ကြော်တိကြလေ3ဖက်ဖြတ်ပြီးတော့ပေးပါမယ်ဒါဒပလန်မျိုးနယ်ကဘုံမှုကသူဖမ်းမိတဲ့ဒူတူးကိုဒါသိန်း100နဲ့အဲ့ဒီမင်းလာကယူစော့တီမီကိုနှစ်ယောက်ဖြစ်တဲ့လှကြိုင်နဲ့လှခိုင်ကိုမြန်မာငွေကျပ်သိန်း100နဲ့ရောင်းတယ်အဲ့ဒီယူခွေးလှခိုင်နဲ့လှကြိုင်မင်းလာကောင်မင်းလာကကောင်တွေနော်မင်းလာကကောင်တွေလက်ဘရန်ကောင်တွေတေချာဒါညတို့နားဆွင်တာညတို့နားဆွင်တာခင်ဗျားတို့လှဲ့လာပါညတို့လှဲ့လာဆိုတော့သူတို့တွေကိုဒါသိန်း100နဲ့ပြန်ရောင်းတယ်အဲ့ဒီယူခွေးညီကိုနှစ်ကောင်ကအုတ်ချုပ်ရေးမှုစီမမြန်မာငွေကျပ်သိန်း50နဲ့ပြန်ရောင်းနော်အဲ့လိုမျိုးဆိုတော့မင်းလာမျိုးပေါ်မှာဖြစ်နေတာเนาะကျွန်တော်ရင်မိပါတယ်မင်းလာမျိုးပေါ်မှာဖြစ်နေတာမင်းလာမျိုးတဲ့အတွင်းထဲမှာရှိတဲ့မျိုးပေါ်မှာရှိတဲ့ဒူတွေအကုန်လုံးပေါ့ဗျာစစ်မှုထမ်းစည်ရင်ပါရဲဒူတွေကဒါသူတို့ရဲ့သားသမီးတွေစစ်မှုထမ်းပါတယ်ဆိုရင်ငွေပေးရပါတယ်အဲ့ဒီငွေကြေးကလည်းပဲကျွန်တော်တို့သိန်း60ကနေပြီးတော့သိန်း100ဝင်းကြည့်ပေးရပါအဲ့လိုမျိုးပေးဖို့အတွက်ကိုသူတို့ကကြိုတင်ပြီးတော့ဖန်ထားတာတကယ်လို့ကိုယ့်ရဲ့သားသမီးကဟလာကျွန်တော်စစ်မှုထမ်းဥပဒေစင်းထဲမှာပါသွားတယ်ဆိုရင်အဆန်ပေးလိုက်သူတို့ကအရှိမဖန်ထားတဲ့သူတွေနဲ့အစားထိုးလိုက်တာအဲ့ဒီအစားထိုးမှုကလည်းအစင်စင်ဈေးတက်မှတ်ပြီးတော့လုပ်နေတာကျွန်တော်ယူပါဟုတ်ကဲ့ပါဒါတွေမဲလား
မဟုတ်သေးဘူးကျွန်တော်ယူပါတယ်မဟုတ်သေးဘူးအဲ့ဒီမှာအဓိကခံရတဲ့သူတွေကကျွန်တော်တို့အလုတ်ကျန်းကိုလုတ်နေရတယ်ကျွန်တော်တို့ဒေတာခံပြဿနာမရှိတဲ့သူတွေပေါ့ဗျာချို့တော့မိဘတွေဆိုငါသားစစ်မှုထမ်းဆင်းရေးပါသွားတယ်ငါသားကိုငွေနဲ့လဲပြီးတော့လူစားထိုးဖို့မတတ်တိုင်လို့ရှင်ထုမနာငိုကြွေးနေတဲ့မိဘတွေလည်းရှိပါတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေနဲ့အလုတ်လုတ်လိုက်ကျွန်တော်ရင်မိပါတယ်နော်ရှိနေတယ်ဆိုလည်းဖန်ခံရမှာပဲပြီးတော့ပတ်စံရှိတယ်ဆိုလည်းပဲနောက်တစ်ချိန်ရရင်အလှည့်ပြန်ရောက်လာမှာပဲဒါကျွန်တော်ပွင့်လင်းပြောတာကျွန်တော်ပွင့်လင်းအကြမ်းဖက်စစ်အောက်မှာရှိနေသူတွေကတော့ခုလိုမျိုးပဲကျွန်တော်ကြုံတွေ့နေရမှာဒါရင်ပဲလားမဟုတ်သေးဘူးကျမ်းမာရေးမကောင်းတဲ့သူတွေကိုလည်းလှုပ်ရှားသေးတယ်ကျွန်တော်ယူပါအဲ့ဒါတော့ဘာလို့ဆိုတော့ဘုဒ္ဓရှင်ကျန်တဲကုန်းမျိုးနဲ့ဗတိကုန်းအပိုင်ကလက်ပံပင်ကျွေးရအသက်33နှစ်မှာအကျော်တက်ယောဂာတဲ့ကိုအောင်စင်ဦးနေအိမ်ကိုဝင်ရောက်ပြီးတော့အဲ့ဒီလိမ့်ဆန်နဲ့တိကျနော်အကျော်တိုက်ယောဂါတဲ့အောင်စင်ဦးကိုပဲဖမ်းဆီးပြီးတော့စစ်မှုထမ်းတဲ့ဖက်ကဲအဲ့တော့အဲ့ဒီဇွာရဲ့ဒါဇွာပိုင်းကျောင်းနိုင်ဆရာတော်ကကိုယ်တိုင်တွားပြီးတော့ကိုကျော်စင်ဦးဟာယောဂါတဲ့ဖြစ်တယ်ဆိုတော့သူ့ကိုပြန်ပြီးတော့ထုတ်ပေးဖို့တောင်းတော့မမှန်နဲ့တွားရောက်တောင်းဆိုတော့မှတွားရောက်တောင်းမှန်တာတော့မှမထုတ်ပေးဘူးဒီကနေ့မှာလာဖမ်းသွားတယ်နောက်နေ့မှာသွားရောက်တောင်းမှန်တယ်ဒါကျောင်းနေဆရာတော်ဘုရားကိုယ်တိုင်သွားတောင်းမှန်တာနော်လုံးဝမထုတ်ပေးဘူးနောက်နေ့မှာပဲအဲ့ဒီအကျော်တက်ယောဂာတဲ့ကိုကျော်အောင်စင်ဦးပေါ့ဗျာကိုအောင်စင်ဦးကအကြောက်လွန်ပြီးတော့တိတ်ဆုံးသွားတယ်လို့ကျွန်တော်သတင်းရရှိထားပါတယ်ဆိုတော့စစ်မှုထမ်းဥပဒေတွေကိုထုတ်ပြန်တဲ့အချိန်မှာကနေဦးစတွေမှာသူတို့တွေလေတို့မတော်နဲ့ကျမ်းမာရေးမကောင်းတဲ့သူတွေကိုအချွင်ချက်အနေနဲ့ရှိပါတယ်ဟုတ်တယ်စစ်မှုထမ်းပေါ့နော်ဒါလက်ရှိပေါ့ကျွန်တော်တို့ဒီဝန်ထမ်းတွေပေါ့ဗျာဝန်ထမ်းတွေနဲ့ပတ်သက်ရှိပါတယ်တက်ရင်အပြစ်ဘယ်လောက်ပဲဖြစ်ပါတယ်စစ်မှုထမ်းရမယ်နှစ်ကဘယ်နှစ်နှစ်ဖြစ်ပါတယ်ဆိုပြီးတော့ဒါထုတ်ပြန်ခဲ့တာကိုကျွန်တော်မှတ်မိတယ်မှတ်မိအောင်မယ်ထင်တယ်ဗျကျွန်တော်တို့အဲ့ဒီစတင်ထုတ်ပြန်တဲ့ကိုကကျွန်တော်တို့ကသိတယ်လက်ရှိလူရုပ်မာတွေရထုတ်ပြန်ကြညာချက်ဘာတစ်ခုမှရေးရတာမရှိဘူးဘာတစ်ခုမှသိကြတာမရှိဘူးကဲဒါကတော့ရေဝရှန်လေးပြောထားတဲ့သတင်းလေးပဲဖြစ်ပါတယ်เนาะအခုဆိုရင်ဒီစပေါ်တာဆွဲတဲ့စစ်မှုထမ်းဥပဒေနဲ့ခေါ်တဲ့ဟာတွေတော်တော်ကြီးကိုကျဉ်းကျဉ်းတန်းတန်းတွေးရတယ်ငွေလည်းတော်တော်လေးကိုတောင်းနေတာတွေးရမှာเนาะအဲ့တော့ငွေပေးတဲ့ကိစ္စကတော့ဘယ်တော့မှပြတ်မှာမဟုတ်ဘူးเนาะအခုလွတ်သွားရင်လည်းနောက်တစ်ချိန်လွတ်ဖို့မလွယ်ဘူးเนาะအဲ့တော့ဒီကိစ္စမှာဒီထပ်ပြီးတော့ဆိုးလာမယ့်အချိန်တွေမှာလည်းရှိသေးတယ်ပေါ့เนาะအခုစစ်တမ်းရှေ့တောင်ပို့မယ်ရှေ့တမ်းမှာအားလို့ထားပါတော့တည်သွားတယ်ဆိုရင်သူထပ်ပြီးတော့လူလိုပါလေလူလိုထပ်ပြီးတော့ခေါ်ဦးမှာပေါ့เนาะအဲ့တော့ဒီမြမာပြည်ထဲမှာရှိနေတဲ့လူငယ်တွေကလည်းပေါ့เนาะဒီအတွက်ဘယ်လိုမျိုးဖြည့်ရှင်းရမလဲဆိုတာပေါ့နော်ဒီတိုင်းမနေဘဲနဲ့ပေါ့နော်ဖြည့်ရှင်းမှုနီလန်တစ်ခုပေါ့နော်မြန်မြန်လေးဆုံးဖြတ်တင်ပါပြီနော်ဒါမျိုးတွေကထပ်ပြီးတော့ဖြစ်အောင်မဲ့အခြေအနေမှာရှိနေပါတယ်နော်ဟုတ်ကဲ့နေ့လေခင်သတင်းကဒီလောက်ပါပဲနော်စာဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ညချမ်းမှာကျွန်တော်နောက်ထပ်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်